ကျေးဇူးရှင်ဆရာတော်ရှင်ဒီမြတ်ကြီးဗျာယနေ့ညသာသနာတော်နှစ်2565နှစ်ကောဇာတက္ကဋ1383ခုနှစ်တဘိုးရွယ်လာပြီကျော်ဆယ်ရက်ခရစ်နှစ်2022ခုနှစ်ဖေဖော်ဝါရီလ25ရက်တောက်ကြနေညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဥရွှေမော်တင်အာရီစု၍ဇနီးဒေါ်ရွှေစင်ဖြူသာဥကျော်ဇန်နှင့်ဥဇန်ရဲမောင်မိသားစုဒေါ်တောင်းတောင်းဥတန့်စင်ဒေါ်ရင်ထေမဝင်းနီထွေမဆိုင်စုမွန်တန်မိသားစုမြကျိနာမြို့နေကွယ်လွန်သူဖခင်ကြီးဥကျော်လင်းအာရည်စုရေဥအောင်ဆန်းဦးဒေါ်ငိမ့်မြမြလှိုင်းမိုးအင်ငိမ့်ကျော်ရမီသားစုတို့မှစုပေါင်းစင်ကျင်ပပြုလို့အပ်သောအွန်လိုင်းဓမ္မသရင်နှင့်ဆက်နေ၍ကျေးဇူးတော်ရှင်ပါမောက်ခချုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားပြီတော်ခြေတော်ဆုံးဥခိုင်း၍ယုံသေးစွာရှောက်ထားအပ်ပါသည်ဗျာသာသနာတော်နှစ်2565နှစ်ကောဇာတက္ကရ1383ခုနှစ်ထိုရလာပြီကျော်10ရက်2022ခုနှစ်ဖေဖော်ဝါရီလ25ရက်တောက်ကြနေ့၌အွန်လိုင်းမှာဟောကြားအပ်သောသံဃာနှင့်နိဗ္ဗာန်အပိုင်းခွန်တရားဒေသနာတော်ညာတပြိညာတို့တည်တည်တည်လိုက်တာ၏ရှုံဏတရားနဲ့ရှုံဏတို့ရဲ့အကြောင်းတရားရှုံဏကိုလည်းသိတယ်ရှုံဏရဲ့အကြောင်းတရားကိုလည်းသိတယ်အကြောင်းတရားနဲ့ကွာရှုံဏကိုသိပြီဆိုလို့ရှိရင်ဒါညာတပြိညာလို့ခေါ်တယ်ဝိပဿနာလို့အထုံးဝဲပုဂ္ဂိုလ်ဟာဘာတွေသိရမယ်ဆိုတာသိတဲ့သိလိုက်တာတွေသိပြီလို့ပြောမှာဥပမာတစ်ခုခုလုပ်မယ်ဆိုရင်တို့လုပ်ငန်းရဲ့သဘောနဲ့ပတ်သက်ပြီးတော့သိရမှာပဲဖြစ်တယ်ပေါ့နော်ကောင်းမောင်းမယ်ဆိုရင်ကောင်းမောင်းမှုရာအကြောင်းအရာတွေတော်တော်သိသွားပြီဘယ်လိုစမယ်ဘယ်လိုမောင်းမယ်ဘယ်လိုပြိအုပ်မယ်ဘယ်လိုကြွေမယ်ဘယ်လိုရက်မယ်ဆိုတာတွေကစပြီးတော့အဲ့ဒီသိသွားသလိုပဲဝိပဿနာတရားအထုတ်လို့ရှိရင်ဘာတွေကိုသိရမယ်ဆိုတာယတ္တပညာသိတဲ့သိတဲ့သိလိုက်တဲ့ရှုံဏအကြောင်းရဲ့ထိုရုံဏတို့ရဲ့အကြောင်းတရားရဲ့ဒီတစ်ခုဘိုင်းဘိုင်းနဲ့နဲ့သိသွားပြီဆိုလို့ရှိရင်တော့သူရဲ့အမြင့်ဟာမာရွင့်နဲ့အမြင့်နဲ့မရှိတော့ဘူးတန့်စင်သွားပြီအကြောင်းတရားတွေကိုမြင်လို့တန်တရားယုံမတန်တရားဆိုလဲကင်းစင်သွားပြီကင်းစင်သွားလို့တိရဏပရိညာပိုင်းကိုစတတ်တဲ့အခါမှာရှုပ်တရားနဲ့တရားတွေကိုပေါင်းပြီးတော့အနိစ္စဒုက္ခအနတ္တဆိုလက္ခဏာနဲ့ဆင်ញင်သုံးသပ်ပြီးတော့ကြည့်တာအမြဲဘူးဆိုတဲ့သဘောကိုသိချာလောက်အောင်ဟိုးဆင်းနစ်ဆင်းနစ်ပိုင်းပြီးတော့ကြည်လာတယ်နောက်တကားဘယ်နဲ့ပိုင်းနေ့လည်းပိုင်းညနေပိုင်းသို့မဟုတ်ညပိုင်းပရမယံပစ္စည်းမယံပစ္စည်းမယံဆိုလို့အပိုင်းနေ့ပိုင်းပြီးတော့ကြည်သွားအဲ့ဒါသိစိတ်တဲ့အခါကျတော့ရှုသိင်းတဲ့လေးရှိုက်ထုတ်တဲ့လေးချာနောက်ဆုံးမှအဲ့ဒီတဲ့ကျင်းလိုက်တဲ့အခါကျတော့မျက်တောင်တစ်ခတ်မျက်တောင်လေးတစ်ခါခတ်တဲ့အတွင်းခတ်ပြီးတော့အတွင်းအဲ့ဒီအတွင်းမှာပဲရှုံးတဲ့နေရာပျက်စီးပြောင်းလဲသွားတယ်ဆိုတာဟုတ်ထီအောင်ဆင်ញင်သုံးသက်ကြည့်ရမှာဖြစ်တယ်အချိန်ကနဲ့ပတ်သက်ပြီးတော့မထင်ရှားသေးလို့ရှိရင်အချိန်ကျဲကျဲထားပြီးတော့မှတ်သားကြည့်။ထင်ရှားလာပြီဆိုရင်တဖြည်းဖြည်းချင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 ်းပြီးသွားပြီ။နောက်ဆုံးမှတရှုတဆိုင်မျက်တောင်တစ်ခတ်
အတွင်းအစာပြီးစက္ကန့်အတွင်းမှာရှုပ်တရားနဲ့တရားတွေပျက်စီးနေတာပြောင်းလဲနေတာဖြစ်လိုက်ပြက်လိုက်ဖြစ်နေတာတွေကိုသိရှိနားလည်လာလို့ရှိရင်သူကဘာကိုဆုံးဖြတ်နိုင်လာတော့ဆိုမြဲတယ်ဆိုတာမဟုတ်ပါလားနေစာထာဝရဆိုတာမဟုတ်ပါလားအမြဲတမ်းဖြစ်ပြီးပျောက်ကွယ်နေတာတွေဒါဖြစ်တာပါလားလို့ဆိုတာ ဒါကိုတော့ငါထင်ခဲ့တဲ့နေစသင်ညာမြဲတယ်ဆိုတဲ့မှတ်ချက်မှုတွေဟာကင်းစင်သွားတယ်ဆုံးဖြတ်နိုင်သွားတယ်အမြဲဘူးဆိုတာကိုဆုံးဖြတ်နိုင်တော့အတိုင်းအတာတစ်ခုကသွားဆုံးဖြတ်နိုင်တဲ့အသိဉာဏ်ကိုရလာမမြဲလို့ အမြဲချင်းဖြစ်ချင်းပြစ်ချင်းကအနီးကပ်ပြီးတော့နှောက်ရှက်နေသည့်အတွက်ကြောင့်ဒီခဏယုံနာခဏကြီးတွေဟာသက်သာနေတဲ့အရာမဟုတ်ဘူးချမ်းသာနေတဲ့အရာမဟုတ်ဘူးအဆင်ပြေနေတဲ့အရာမဟုတ်ဘူးအဆင်မပြေတဲ့အရာသာဖြစ်တယ်ဆိုဒုက္ခရဲ့သဘောဒုက္ခဆိုအဆင်မပြေတာကိုပြောတာပဲအဆင်ပြေကြအကြောင်းမရှိ ဖြစ်ပြီးရင်ပြတ်သွားနေတဲ့အရာကြီးတစ်ခုနဲ့နေထိုင်ရတယ်ဆိုတာဖမ်းလို့မမိနိုင်တဲ့အရာမျိုးဖြစ်တယ်ပေါ့အဲ့ဒါကိုကိုယ်ဘာမှမတတ်နိုင်ဘူးလို့သိတဲ့အခါကျတော့အနတ္တမြဲတယ်ဆိုတဲ့အနိတ္တာကဘာမှမရှိဘူးအတ္တဆိုတဲ့အနိတ္တာလည်းမရှိဘူးကိုယ်လုံးနိုင်တာလည်းဘာတစ်ခုမှမရှိဘူးဆိုတဲ့ဒါတွေသိလာတယ်သမထရဉာဏ်ပိုင်းမှာ ဆုံးဖြတ်နိုင်လာတယ်ပေါ့နေစာဒုက္ခအနတ္တနဲ့ချိန်ချင်းစဉ်းစားပြီးတော့ဆုံးဖြတ်လာနိုင်တယ်အဲ့တော့သမထရဉာဏ်ပိုင်းဆိုတာတိရဏပညာအစတိရဏပညာရဲ့အစပဲတိရဏဆိုတာမမြဲတာရှင်းမပြေတာကိုမပိုင်တာကို ဆုံးဖြတ်နိုင်စွမ်းရှိတဲ့အတိညာကိုဆိုပါတယ်အဲ့ဒီအတိညာဟာသမထဉာဏ်နဲ့ဥရေပြဉာဏ်တို့ရဲ့နယ်ပယ်ပဲဖြစ်တယ်ပေါ့နေစာလို့ဆင်ញင်သုံးသပ်မယ်အနတ္တလို့ဆင်ញင်သုံးသပ်မယ်အဒုက္ခလို့ဆင်ញင်သုံးသပ်မယ်ဆိုရင်အဲ့ဒီနေစာဒုက္ခအနတ္တဆိုတာကိုနှုတ်ကယွတ်တာမဟုတ်ပဲနဲ့ တကယ်အသိဉာဏ်နဲ့မှရောက်ရှိလာပြီးတော့အမြဲတဲ့သဘောတွေဆင်းရဲတဲ့သဘောတွေကိုမပိုင်တဲ့သဘောတွေကိုချိန်ချင်းထပ်ထပ်ဆင်းရဲသုံးသပ်ခြင်းဖြစ်မှုပြမှုတွေကိုတလက်စသိမြင်ခြင်းဆိုတဲ့သမထနာဉာဏ်နဲ့ဥရိယပြညာနှစ်ခုရလာလို့ရှိရင်ဒါတိရဏပရိညာလို့ခေါ်တာပေါ့ အဲ့ဒီတိရဏပရိညာရလာလို့ရှင်ဘယ်လိုတိုးတက်မှုဖြစ်လာသလဲဆုံးဖြတ်နိုင်လာတဲ့အခါမြဲတယ်လို့မှတ်ထင်လာတဲ့နေစသင်ညာချမ်းသာတဲ့အစဉ်ပြေတယ်လို့ထင်လာတဲ့ဒုက္ခသင်ညာကိုလုံးနိုင်စွာရှိတယ်လို့ထင်လာတဲ့အတ္တသင်ညာတွေဖယ်ရှားလို့ရသွားတယ်ဖယ်ရှားလို့ရတယ်အဲ့ဒီ ဖယ်ရှားလို့ရသွားမှန်သိသွားတဲ့အသိဉာဏ်ဟာသမထနာဉာဏ်ရဲ့အထွတ်ထိပ်ကိုရောက်ချင်းပဲဖြစ်တယ်သမထနာဉာဏ်စလိုက်တာဒီနောက်ဆုံးမှာသမထနာဉာဏ်ရဲ့အဆုံးပိုင်းကိုရောက်သွားတယ်လို့ခေါ်တယ်နော်အဲကြောင့်ဝိသုဒ္ဓိမြတ်မှာရှင်းပြောထားတာ နေစာတင်ညာတိနံပဟာနိနဝိသုဒ္ဓညာနောတဲ့ဒါကတော့ထင်းနေတဲ့မြဲတယ်ဆိုတဲ့အထင်အစင်ပြေတယ်ချမ်းသာတယ်ဆိုတဲ့အထင်ကိုလုံးနိုင်စွာရှိတယ်ကိုလိုတိုင်းဖြစ်တယ်ဆိုတဲ့အထင်တွေကိုကိုယ့်ရဲ့ထဲကဖယ်ရှားပြစ်လိုက်နိုင်တဲ့စင်ကြဲတဲ့ဉာဏ်အမြင့်ဟာစင်ကြဲတဲ့ဉာဏ်အမြင့်ရတဲ့ပုဂ္ဂိုလ်ဟာ
သမန္တနညာရဲ့အထွတ်ထိပ်ကိုရခြင်းပဲဖြစ်ပါတယ်သမန္တနညာပြီးသွားတယ်လို့ပြောတာအဲ့ဒီအတိရသွားပြီဆိုသမန္တနညာလုပ်ငန်းပြည့်စုံအောင်မြင်သွားတယ်လို့ပြောအဲ့သမန္တနညာအထွတ်ထိပ်ရောက်ပြီးရှေ့ဆက်ပြီးပါလို့ရမယ်သမန္တနညာဆိုတာ အလုံးချုံကုန်ပြီးတော့ကလာပသမဒနာလေယဝိပဒနာဆိုတဲ့ချုံကုန်သုံးသက်တာတို့အလုံးတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့ပေါင်းယုံပြီးတော့ဆင်ញင်တာတို့အဲ့ဒါလိုလုံလာရတာနေပြီးတော့အမြင်ကရှင်းတဲ့ရှင်းလာတာဖြစ်တယ်ပေါ့ငကိုယ်တော်ကလွဲနေတဲ့အထင်အမြင်တွေကိုဖယ်ရှားနိုင်လာပြီဆိုတော့ သမထရညာအထွတ်ထိပ်ရောက်တဲ့အခါကျတော့အတိတ်တွေအနာဂတ်တွေအဲ့ဒီဘက်ကိုမသွားတော့ပဲနဲ့အသိဉာဏ်ရင်းလာတဲ့အခါကျတော့ဖြစ်စဲကိုပဲသိလာတယ်။ဖြစ်ပြီးမှသိတာမဟုတ်ပဲနဲ့ဖြစ်စဲပစ္စုပန်ကိုပဲသိလာ။ဖြစ်စဲလို့ဆိုတဲ့နေရာမှာပစ္စုပန်ကိုဒီနေရာမှာ မတရားမဲ့ပစ္စုပန်နှစ်ခုရှိတယ်ပေါ့တန်တတိပစ္စုပန်နာဖြစ်စေဆိုတာတန်တတိပစ္စုပန်နာကတစ်ခုခဏပစ္စုပန်နာဆိုတာတစ်ခုနှစ်ခုရှိတယ်ပစ္စုပန်ယုံနံကိုမှတ်တယ်မှတ်တယ်လို့ဆိုတဲ့အခါမှာဘယ်လိုပစ္စုပန်လဲဆိုတာသိဖို့တော့လိုတယ်တချို့တရားတွေက ဖြစ်ခိုက်ကိုမှတ်လို့မရဘူးဥပမာဒေါသဖြစ်နေတဲ့အခိုက်ဒေါသကိုမှတ်လို့မရဘူးဖြစ်ပြီးမှပဲဒေါသအရှိန်ဟိုတည်းဖြစ်ပြီးမှပဲမှတ်လို့ရလောဘဖြစ်နေတာဖြစ်နေတဲ့အခိုက်လေးပါလဲမှတ်လို့မရဘူးအိတ်တာဖြစ်နေတဲ့အခိုက်ပါလဲမှတ်လို့မရဘူးလွန်သွားပြီဆိုတော့မှဒေါသအရှိန်ရှိနေတော့ လောဘအရှိန်ရှိနေတော့အိတ်တာအရှိန်ရှိနေတဲ့အချိန်လေးသူဖြစ်စဉ်လေးရဲ့အကျိုးတရားမှုတွေရှိနေတဲ့အချိန်လေးမှာမှတ်လို့ရတယ်အဲ့ဒါလေပစ္စုပန်လို့ခေါ်တယ်အဲ့ဒါကိုတဏ္ဍတိပစ္စုပန်လို့ခေါ်တယ်တဏ္ဍတိပစ္စုပန်ဆိုတာအတိုင်းဒါလေးတစ်ခုရပစ္စုပန်လို့ခေါ်လို့ရတယ်ဥပမာမဲ့နေဘူးတဲ့ကလာတယ် အိမ်လေးကိုဝင်လိုက်တဲ့အခါမှာရှုပ်တဲ့မှောင်းနေတယ်မဟုတ်လားအဲ့ဒီအမှောင်လေးမပြောက်ခင်လေးကိုတဏ္ဍတိပစ္စုပန်လို့ခေါ်တယ်အဲ့ဒီအတိုင်းဒါလေးတခုအဲ့ဆိတ်ဆိုးပြီးတော့ဆိတ်ဆိုးလေးနည်းနည်းရောသွားတဲ့အချိန်လေးကဒါတဏ္ဍတိပစ္စုပန်အချိန်တက်နေတော့တော့မှတ်လို့မရဘူးဒါ တဏ္ဍတိပစ္စုပန်ဆိုဖြစ်စဉ်လေးတစ်ခုမပြီးသေးတာဖြစ်စဉ်လေးတစ်ခုဖြစ်စဉ်လို့ဆိုတဲ့ပစ္စုပန်ဥပမာဖြစ်စဲလို့ပြောတာမဟုတ်ဖြစ်စဉ်အရာတစ်ခုကဖြစ်စဉ်ဥပမာဆိုတော့ထမင်းစားတယ်15မိနစ်ကြာအောင်စားတယ်ဆိုရင်စားတဲ့အချိန်က15မိနစ်ထိအောင်စားနေတာဒါဖြစ်စဉ်တစ်ခုပဲလေ ဖြစ်စဉ်တခုအဲ့ဒီလိုဖြစ်စဉ်တဏ္ဍတိပစ္စုပန်ကိုလည်းပစ္စုပန်လို့ပဲခေါ်တယ်ဒီနေရာမှာဖြစ်စဉ်တခုအနေနဲ့မှတ်ရမှာဖြစ်တယ်နောက်တစ်ခုကခဏပစ္စုပန်ဆိုတာကြတော့တကယ်ကိုဖြစ်စေအဲ့ဒါကြတော့ဟောရှုပ်ဆိုရင်မှတ်လို့ရတယ်ဥပမာနားထဲကအတန်ကြာရင်ကြားကြာချင်းမှတ်လို့ရ ရစီကအစင်းကိုမြင်မြင်မြင်မှတ်လို့ရခန္ဓာကိုယ်မှာတစ်ခုကလာထည့်ရင်ထိထည့်ချင်းမှတ်လို့ရသိတာလည်းမှတ်လို့ရထက်လွေဝင်လေးကိုရှူသွင်းလိုက်တဲ့အခါမှာဟောရှူသွင်းလိုက်တဲ့အချိန်လေးမှာရှူစေအခိုက်ကလေးနာသီးရောက်လာထည့်တဲ့အခိုက်လေးမှာလည်းပဲမှတ်လို့ရတယ်အဲ့ဒါခဏပစ္စုပန်ကိုခေါ်တယ်အဲ့တော့ရုပ်ပိုင်းဆိုင်ရာကျတော့ခဏပစ္စုပန်နဲ့မှတ်လို့ရ နံကြတော့မှတ်တဲ့စိတ်နဲ့အမှတ်ခံတဲ့စိတ်ကတပြိုင်တည်းဖြစ်လို့မရဘူး
တပြိုင်တည်းဖြစ်လို့မရလို့တန်တလိပစ္စုပန်ကိုယူရတယ်။ဩတန်တလိပစ္စုပန်ကိုယူရတယ်။ကျန်တဲ့ဟာတွေကတော့ရင်းကျက်လာလို့ရှိရင်ခဏပစ္စုပန်မှာလို့ရ။ဥပမာဟိုဘယ်လိုပေးလို့ရှိတော့ဆိုရင်လက်ညှိုးတစ်ချောင်းကဒီလက်ညှိုးကဒီလက်ညှိုးရဲ့ထိတ်ကိုပြန်ပြီးမကင်နိုင်ဘူး။ဟိုတစ်ဖက်လက်ညှိုးပြောတာမဟုတ်ဘူး။လက်ညှိုးလေးကိုထောင်ပြီးအဲ့ဒီလက်ညှိုးလေးကအဲ့ဒီလက်ညှိုးရဲ့ထိတ်ကိုကင်လို့မရဘူးဆိုလိုတာကဒီစိတ်လေးကိုဒီစိတ်လေးဟာဒီစိတ်လေးကိုပြန်မှတ်လို့မရဘူးနော်ရှေ့စိတ်လေးကိုသာလင်ပြီးသွားတဲ့စိတ်ကိုသာလင်နောက်စိတ်ကမှတ်လို့ရတယ်ရှေ့စိတ်ကချုပ်သွားမှနောက်စိတ်ကမှတ်လို့ရတယ်ဒါတောင်မှဝိသေစင်နဲ့ပြောမှဆိုရင်အတော်လေးကြာသွားမှမှတ်လို့ရမယ်လို့ဆိုလိုတယ်တဏှာဒီပစ္စုပ္ပဝိသီနဲ့ပြောမယ်ဆိုလို့ရှိရင်စိတ်ဟာယစီကအစဉ်အယုံကိုမြင်နေမြင်တဲ့အခါမှာမြင်လိုက်တယ်လို့သိုံသိတာသက္ကုဒ္ဒရာဝိသီစိတ်ဆက်ခွနဲ့ချက်ပြေးသွားတဲ့အခါနောက်ထပ်ပြန်တွေးတဲ့စိတ်နောက်ထပ်အတိဘယ်ဖော်စဉ်းစားတဲ့စိတ်နောက်တဲ့အတိတ်ပဲစဉ်းစားတဲ့စိတ်ဝိသိစိတ်အနေနဲ့ပြောမဆိုရင်လေးကဖြစ်ပြီးမှသိနိုင်တယ်ပေါ့။ပြန်လောကြည့်လို့ချက်ချင်းသိတယ်လို့ထင်တာ။အမှန်တော့စိတ်တစ်ခါဖြစ်လို့ရှိရင်ပစ္စဒရဝိသိမှဆိုလို့ရှိရင်16မျိုးတစ်ခါလည်းဖြစ်တယ်။မျက်စိနဲ့အစဉ်အယုံဆုံးလိုက်တဲ့အခါမှာပထမဆုံးအတိတ်ဝင်ဆိုတာဖြစ်လာတယ်ဒါဝိသိစိတ်မဟုတ်သေးဘူးဝင်လာတဲ့အာယုံကိုယုတ်တည်းမဖမ်းမိနိုင်လို့အရှိန်မတတ်နိုင်လို့အတိတ်ဝင်ပွင့်ငါဆရဏပွင့်ကုပစ္စေရာဆိုတဲ့ဘဝင်၃မျိုးဖြစ်ပြီးတော့မှပစ္စတရဝိဇံဆိုဝင်လာတဲ့အာယုံကိုဖမ်းမိတာဖမ်းပြီးမှသက္ကုဝိညာဉ်ဆိုရင်အစဉ်အာယုံဆိုရင်သက္ကုဝိညာဉ်စိတ်နဲ့မြင်နေပြီးရင်သံဝတိဆိုင်ကလက်ခံတဲ့တဏိရဏကစူးစမ်းတယ်။ဘုံတော်ကဆုံးဖြတ်တယ်။စောကအာယုရေးရတာကိုခံစားတယ်။ပြီးတော့မှတရားယုံကဆက်ပြီးတော့နှစ်ကြိမ်ဖြစ်တယ်။ပြီးတော့မှပုပ်ဝင်ဖြစ်တာ။ဒါဖြစ်စဉ်လေးတစ်ခုပဲရှိသေးတယ်။အဲဒီအချိန်မှာဘာမှမသိနိုင်သေးဘူး။ initiation လို့ခေါ်တယ်။ကြိုတင်ပြင်ဆင်မှုတွေပဲ။သမင်းချက်တာတောင်ကြိုတင်ပြင်ရတယ်မဟုတ်လား။တခါတည်းဝုံတိုင်းချက်လို့ရတာမှမဟုတ်တာ။အလုံးအကျွတ်တင်ပြည့်စုံမှုနဲ့ပဲသွားတာလေအဲ့တော့နန္တရားတွေကလည်းအရာတစ်ခုကိုသိဖို့ရသူကကျွတ်တင်ပြည့်စုံအဲ့ဒီနောက်မှာဘာလဲဆိုတာပြန်စဉ်းစားတယ်မျက်စိနဲ့မြင်တဲ့အရာကိုပြန်စဉ်းစားတယ်ပြန်စဉ်းစားတဲ့အခါမှာအတိတ်ဘဝင်ပွင့်ပွင့်ငါဆလနာပွင့်ကုပိစေရနှစ်ခုပြီးတဲ့အခါကျတော့မနောဒရဝိသံပြည့်တဲ့အခါကျတော့ဆောခွန်2ကြိမ်ပြီးတော့မှတရားယုံ2ကြိမ်ထင်ရှားလို့ရှင်တရားယုံ2ကြိမ်အဲ့တော့အနည်းဆုံးစိတ်ပေါင်း7လောက်ဖြစ်ပြီးတော့မှပြန်စဉ်းစားတာ7ခုပြန်ဖြစ်ရပြီးတဲ့အခါကျတော့မှဘာလဲဆိုပြန်တွေးတာအဲ့ဒါကစိတ်ပေါင်း7ခုနောက်တစ်ခါသိသွားတဲ့အခါမှာဘာပဲလို့ဆိုတာသိတာကြတော့နောက်ထပ်12ခုဥပမာပဲအတန်ကြားလဲဆိုရင်လူတယောက်ဟာဟိုတယောက်ကပြောလိုက်တယ်ပေါ့ခွေးဆိုလို့ရှိရင်ခွေးဆိုတဲ့အတန်ကိုကြားလိုက်တယ်ကြားလိုက်တဲ့အခါအဲ့ဒီအတန်ကိုဖမ်းယူတာက16ခုစိတ်ပေါင်း16ခုအဲ့ဒီအတန်းကိုပြန်စဉ်းစားတာက12ခုအဲ့ဒါကိုထပ်ပြီးတော့အတိဘယ်ဖော်တာက12ခုခွေးဆိုတာအော်ဒီလိုကောင်းပဲလို့သိသွားတာက12ခုသတ္တံပထမစိတ်တေနတိတံဒုတိယစိတ်တသာလာမန်တတိယစိတ်တေနအထံသုဒ္ဓစိတ်တသာလို့အချင်းချင်းရေးထားတာရှိတယ်အတန်းကိုပထမစိတ်နဲ့သိတယ်နောက်တကအဲ့ဒီအတန်းဟာပျောက်သွားပြီတဲ့အခါမှာ
တိတဲ့ခါကျတော့အတိတ်ဖြစ်သွားပစ္စုပန်အတန်ကိုပထမစိတ်နဲ့တည်တယ်ပထမစိတ်ဆိုတာပထမဝီထိစိတ်ကိုပြောစိတ်တစ်ခုတည်းမဟုတ်ဘူးကြားသိတဲ့စိတ်တွေကတစ်ခုတည်းမဟုတ်ဘူးအလုံး၁၆ခုရှိတယ်အဲ့တော့ပထမဆုံးကြားလိုက်တဲ့အတန်ကိုအယုံပြတဲ့စိတ်ကသောတ္တရဝီထိစိတ်လို့ခေါ်တယ်အဲ့သောတ္တရဝီထိစိတ်ရဲ့နောက်ကနေလိုက်ပြီးတော့ဒုတိယအကျင့်သိတာကြတော့အတိတ်ကိုစဉ်းစားတဲ့စိတ်ဖြစ်သွားခုနကခွေးလို့ပြောလိုက်တဲ့အတန်းဟာအတိတ်ဖြစ်သွားပြီအဲ့ဒီအတိတ်ကိုပြန်စဉ်းစားနောက်တစ်ခါဒီစကလုံးကိုမှတ်တာကတတိယအတိဘယ်ကိုသိတာကြတော့စတုထအဲ့ဒီမဲ့ကိုမသိတဲ့စကလုံးဆိုလို့ရှိရင်တော့ဘာပြောတာပါလိမ့်ဘာပြောတာပါလိမ့်နဲ့မဆုံးဖြတ်နိုင်မယ်နဲ့ရှေ့ဆက်တွေ့ဦးမှာပဲနော်ကိုတိမကိုတိတဲ့အရာမှသာဖြစ်တာအတန်လေးတစ်ခုကြားလိုက်တာနဲ့ကိုတိပြီးသားအရာဆိုရင်လေးစိတ်လေးစိတ်ဖြစ်ချိန်လေးချိန်နဲ့တည်သွားကိုမတည်ဘူးဆိုလို့ရှိရင်အချိန်မောများစွာဖြစ်နေမှာပဲဘာဘာလေးဘာဘာလေးဆိုပေကွန်နေနဲ့သွားနေဦးမှာပဲအဲ့တော့အဲ့ဒီဖြစ်စဉ်တစ်ခုအယုံတစ်ခုစိတ်ပေါင်းများစွာကနေပြီးတော့အကောင့်ထဲပေါ်သည်ထီအောင်ဝိသိစိတ်တွေများစွာဖြစ်တယ်အဲ့လိုသွားတာအဲ့တော့ဒီဖြစ်စဉ်တစ်ခုကိုသိတယ်ဆိုတဲ့အချိန်မှာစိတ်ပေါင်းများစွာဖြစ်သွားတယ်လို့တို့ပဲမှတ်ရစိတ်တွေအများကြီးဖြစ်ပြီးတော့သွားတယ်အဲ့ဒါကိုသိရတာပစ္စုပန်ဆက်ဆက်ကိုသိတယ်လို့ပြောတာပစ္စုပန်ကိုသိတယ်ဘာပစ္စုပန်လို့ဆိုတန်တတိပစ္စုပန်အကြောင်းအရာတစ်ခုရဲ့ဖြစ်စဉ်တစ်ခုဟာအခုလို့သွားနေမှာနောက်ထပ်ဖြစ်စဉ်တစ်ခုမကူသေးဘူးဒါအတန်းကိုစဉ်းစားနေတာရုပ်ကိုစဉ်းစားနေရင်ဒါဖြစ်စဉ်တစ်ခုအစဉ်အယုံကိုမြင်လိုက်လို့ရှိရင်လည်းဖြစ်စဉ်တစ်ခုအတန်းကြားလိုက်ရင်လည်းဖြစ်စဉ်တစ်ခုအနံ့ရလိုက်ရင်လည်းဖြစ်စဉ်တစ်ခုနော်အရာသာတွေးလိုက်ရင်လည်းဖြစ်စဉ်တစ်ခုကိုယ်ကာယနဲ့ထိနေတဲ့ဆိုရင်လည်းဖြစ်စဉ်တစ်ခုစိတ်ထဲကအကြောင်းအရာတစ်ခုတွေးတယ်ဆိုရင်လည်းဖြစ်စဉ်တစ်ခုပဲအဲ့ဒီဖြစ်စဉ်တစ်ခုဖြစ်ပြနေတဲ့အရာရဲ့ဖြစ်မှုပြမှုလေးကိုသိပြီဆိုလို့ရှိရင်ဒါပစ္စုပန်သိတယ်လို့ခေါ်တယ်အဲ့တော့ဥရိယဗျာညာဆိုတာပစ္စုပန်နံဓမ္မနံဝိပရိနာမနုပတ္တနိပညာဥရိယဝေယနုပတ္တနိညာနံနဲ့ဥရိယဝေယညာဆိုတာဖြစ်စေယုံနံတရားတို့ရဲ့ပြောင်းလဲသွားတာကိုကြည့်ရှုနိုင်တယ်ဘောနာရဲကကြားလိုက်တဲ့အတန်လေးဟာပျောက်ကွယ်သွားတာလေးကိုသတိထားလိုက်တယ်ကြားပြီးပျောက်ကွယ်သွားတာလေးကိုသတိထားလိုက်မျက်စိတဲကအစင်းအယုတ်လေးမြင်လိုက်ပြီးတော့ပျောက်ွယ်သွားတာကိုသတိထားတယ်။အဲတော့နားတဲ့ဟာတော့ပျောက်ွယ်တာမြန်ပိုသိတာတယ်။နှာခေါင်းတဲကအနံ့လေးရပြီးပြီးပျောက်ွယ်သွားတာရဲ့။လျှာကအရသာလေးပေါ့ပေါ့ချင်းပြီးပျောက်တဲ့ပျောက်ွယ်သွားတာရဲ့။ခန္ဓာကိုယ်ကထိပ်ပြီးသိလိုက်တာလေးပျောက်ွယ်သွားတာရဲ့။အဲ့ဒီလိုဖြစ်စဲတရားတွေရဲ့ပျောက်ွယ်ပြောင်းလဲသွားတဲ့မမြဲတဲ့သဘောတရားကိုရှုမြင်တဲ့ဉာဏ်ကိုဥရိယဗျာညာလို့ခေါ်တယ်။ဥရိယဆိုတာဖြစ်ပေါ်လာခြင်းဝေယဆိုတာပျောက်ွယ်ပျက်စီးသွားခြင်းလို့ဆိုတယ်။အဲ့ဒါကိုဆိုလို့တယ်။အဲ့တော့ပစ္စုပန်နံဓမ္မနံပစ္စုပန်တရားဆိုတာဘယ်ဟာကိုပြောတာတုံးဆိုခုနပြောတယ်တန်တတိပစ္စုပန်နဲ့ခဏပစ္စုပန်နှစ်ခုခဏပစ္စုပန်ဆိုတာဖြစ်ခိုက်ကလေးသိဖြစ်စဉ်ကိုသိတာဖြစ်ခိုက်ကလေးကိုသိတာဒီဒီပစ္စုပန်နှစ်ခုကိုယူရရှင်းကြလာလို့ရှင်ခဏပစ္စုပန်အနေနဲ့သိနိုင်တယ်ပေါ့နော်အဲ့တော့ဒီသမသနာဉာဏ်ရဲ့အထွတ်ထိပ်ရောက်သွားတဲ့ပုဂ္ဂိုလ်ဟာပစ္စုပန်ဖြစ်စေယုံနဲ့နေကိုသိလာသည့်အတွက်ကြောင့်သူဟာဥရိယဗျာဉာဏ်ဆိုတဲ့အဆင့်ကိုရလာဗျာအသိဉာဏ်ဆိုတာတိုးတိုးလာတာပဲဒီတိုင်းပဲနော်တတိထားကြည့်မှသိနိုင်တယ်အသိဉာဏ်တိုးတက်လာ
ဟိုပဲတရားနာတာတောင်ပထမဆုံးနာတော့သိနာမလဲဘူးနောက်တခါနာတယ်နောက်တခါနာတယ်ထပ်ထပ်ပြီးကြားပါများတော့ပူရှင်းလာတာဒါအသိဉာဏ်တိုးလာတဲ့သဘောပဲတော့မလုပ်ခဲနေရင်တော့မတိုးဘူးသူမစင်စားပဲနေလည်းမတိုးဒါကြောင့်မို့အသိဉာဏ်ဆိုတာတဖြည်းဖြည်းတက်လာတက်လာသမထဉာဏ်အဆင့်ကကျော်လာတဲ့အခါကျတော့ပစ္စပန်ထီအောင်သိနိုင်လာတော့အဲ့ဒါကျတော့ဥရိယပြညာလို့ခေါ်တယ်တဲ့တဏ္ဍိပစ္စပန်နေခဏပစ္စပန်နေဝါဓမ္မီဥရိယပြတသနာညာနေနဆိုတဏ္ဍိပစ္စပန်ခဏပစ္စပန်အနေထားမှာရှိတဲ့တရားတွေကိုတရားရည်ရဲ့ဖြစ်ပေါ်လာမှုပျက်စီးသွားမှုကိုသိတာဟာဥရိယပြညာလို့ခေါ်ပါတယ်တဲ့ဒါဖြစ်စားလေးဆိုရင်ဥရိယပြညာလည်းအာမရှိသေးဘူးအဲ့တော့ဖြစ်တယ်ဆိုတာဘာပြောတာတော့နာမရူပတ္တနိဗ္ဗတိလက္ခဏာဥရယောနာမရူပတ္တနိဗ္ဗတိလက္ခဏာနာမည်ဖြစ်ဖြစ်ရုပ်ွယ်ဖြစ်ဖြစ်ပေါ်လာတာလေးရစတဲ့ပေါ်လာတဲ့သဘောလေးကဥရိယဖြစ်လာတယ်ဥပမာထွက်လေဝင်လေဆိုတော့ရှူသွင်းလိုက်တဲ့လေလေးမရှူခင်ကဒီလေရှိမှမရှိတာရှူသွင်းလိုက်တဲ့လေလေးနာသီးပြောက်လာတိုက်တဲ့အချိန်လေးဒါလေလေးဖြစ်လာတယ်ဆိုအဲ့ဒီဖြစ်လာတဲ့ဖြစ်စလေးကိုမြင်လိုက်တာဥရိယရှုသွင်းပြီးသွားရင်ပျောက်ွယ်သွားတယ်ဝိပရိနာမလက္ခဏာဝယောတယ်ပြောင်းလဲပျက်စီးသွားတဲ့သဘောလေးကဝယရှုသွင်းလိုက်တဲ့အချိန်လေးမှာနာသီးပြားကိုထိသွားတယ်အထိတာလေးဆိုတာစက္ကန့်ပိုင်းလေးပဲလေထိပြီးရင်အများရန်ထိနာမှာမဟုတ်တာထိလိုက်တယ်ထိလိုက်တဲ့အချိန်မှာတိလိုက်တယ်ထိပြီဆိုတာတိလိုက်တယ်အဲ့တော့ထိတဲ့အခိုက်ကလေးတိတဲ့အခိုက်ကလေးဟာတိလိုက်တာကနန္တရားထိလိုက်တာကယုတ်တရားအဲ့ဒီလေလေးရဲ့ထိလိုက်မှုခိုက်တံတိလိုက်တဲ့အခိုက်တံလေးကိုတိတာဥဒရကိုတိတယ်ဖြစ်မှုကိုတိတယ်ဒီအစလေးကိုစတိအဲ့ဒီတိပြီတဲ့နောက်မှာထိတာလည်းမရှိတော့သိတာလည်းမရှိတော့တဲ့အချိန်နဲ့ဒါဝရလို့ခေါ်တယ်။မဖြစ်ဖြစ်ရင်သူကပျောက်တာပဲလေ။ချက်ချင်းကြီးပျောက်သွားတာ။ဖြစ်တာကိုသတိထားလိုက်ရင်ပြတ်သွားတာလည်းသတိထားပြီးသားဖြစ်သွားတယ်။ပျောက်သွားတယ်ဆို။အတန်ကြားတာကိုသင်္ချာကူးဆိုင်ကြည့်လို့ရှိရင်အတန်တွေကနှစ်တန်ပြူးကြားတာမဟုတ်ဘူးတတန်ချင်းပဲကြား။တစ်ခုရွတ်နေတယ်ဆိုတတန်နဲ့ကြား။ခိတရီဘာရီကြတော့နားထောင်ကြည့်ပါလားကိုယ်အာယုံပြုတဲ့အတန်ကိုပူကြားတယ်အတန်နေမျိုးစုံထွက်နေတယ်ဒီမုတ်တဲ့လူတွေကမျိုးစုံတီးကြမဟုတ်ကြအဲ့ဒါတွေကြည့်လိုက်လို့ရှင်သေးသေးချာချာနားဆိုင်ပြီးတော့ကြည့်လို့ရှင်ကိုယ်ရောကာယတွေပဲဟိုလိုထွက်ဒီလိုထွက်နေတီးကောင်းနေလို့ပေါ့နော်အတန်မျိုးစုံကရှုပ်ရှက်ခတ်ထွက်နေတာကိုလူတွေကသဘောတွေကြာပြီးတော့ချမ်းပင်းချမ်းပင်းဆိုပြီးထကကျစိတ်တွေဖြစ်လာအမှားတော့ရှုပ်ထွေးပွေလိန်နေတဲ့အတန်းနေပဲတကယ်တော့အဲ့ဒီအတန်းကိုအာယုံဆိုင်ကြည့်လိုက်ရင်ပဲဖြစ်လာတာလဲတွေးရတယ်ချုပ်သွားတာလဲတွေးရတယ်နောက်တန်မပေါ်ခင်ရှေ့တန်ပြောက်ပြီလေအတန်းဆိုဆက်ဆက်လာနေတာတချင်းဆိုတဲ့အတန်ကြည့်ရင်လည်းရှေ့ကတချင်းတစ်ပိုက်ပြီးသွားရင်နောက်တချင်းတစ်ပိုက်ရောက်လာပြီလေရှေ့ကတမှဟုတ်မှမဟုတ်တာခက်ကြဲကြဲမှတ်ရင်တော့ပူသီးတာခက်ကြဲကြဲအာယုဆိုင်အင်းကနေပြီးတော့ပို့ပြီးတော့တတိနဲ့တမာရီကိုတိုးပြင်းပြီးအာယုဆိုင်လဲမယ်ဆိုရင်တကယ်ဖြစ်စာကိုလည်းသိတယ်ချုပ်သွားတဲ့အစာကိုလည်းသိလိုက်တယ်အဲ့ဒါကိုဥရိယပယလို့ခေါ်တယ်နေဖတ္တိလက္ခဏာဖြစ်လာတဲ့အမှတ်ကလေးကဥရိယ
วิปริณามาเลยกันนะวายโอพิจารณาใครดีกวายะพิจเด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 สวาเอราบิโอร์ปัจจัยก็สูนิยามมโหหูอดีตเนี่ยสู้ใจจีนี่ด้วยสิตาเลียตีนี่เออตีอย่างจูซามเอ็ดสรุปก่อนเนาะเอราอุริยาวิญญาณสวาရှင်းတာပြီးတော့ဥရျာပြညာရလာအဲ့ရလာတော့ဆက်ပြီးတော့တွေးတော့ဆင်ခြင်ဖို့ကြည့်ဖို့လိုတယ်အသိဉာဏ်တို့တော့ကြည့်ဖို့လားဆိုပါစို့နှခေါင်းထဲမှာရှူသွင်းလာတဲ့လေလေးอ่ะနော်အပြင်မှာရှိတဲ့လေဆိုတာအကုန်လုံးကိုရှုသွင်းတာမဟုတ်ဘူးအနိနာမှာရှိတဲ့လေလေးကိုရှုသွင်းလိုက်ရှုသွင်းလိုက်လို့လေလေးကနေထိသွားတယ်ထိသွားတဲ့အခါမှာကာယပတ္တာဆိုတာလေးပေါ်လာတယ်အဲ့ဒီကာယပတ္တာလေးကထိတယ်ဆိုတဲ့အခိုက်အတန့်လေးကနဂရုံကလေးရှိနေတာလားဆိုနဂရုံကလေးရှိတာမဟုတ်အကြောင်းတိုက်ဆိုင်မှာထိတယ်ဆိုတာဖြစ်လာနော်အဲ့ဒါဘာနဲ့နားလဲရမလဲပို့ပြီးတော့နားလဲအောင်ပြောမဆိုဘူးစီကိုလည်းနဲ့တီးလိုက်တယ်ဆိုတာသုံးမဟုတ်ထုတ်နဲ့စီကိုတီးလိုက်တယ်စီတန်ထွက်လာတယ်အဲ့ဒီစီတန်ဒီနဂိုရဲကရှိနေတာလားရှိနေတဲ့စီကနေပြီးတော့ဒီကိုရောက်လာတာလားစီထဲမှာရှိနေတာလားတုတ်ထဲမှာရှိနေတာလားသို့မဟုတ်စီနဲ့တုတ်နှစ်ခုကြားမှာရှိနေတာလားသို့မဟုတ်တနည်းအားကရှိပြီးတော့ရောက်လာတာလားဆိုဘယ်မှာမှရှိတာမဟုတ်ဘူးတဲ့အဲ့တော့ဆိုလိုတာကအဲ့ဒီတိုင်းပဲရှုတည်နေနေဟာမဖြစ်ခင်ကတဏှာမှရှိနေတာမဟုတ်ဘူးတဲ့။နော်အဲ့ဒီချက်လေးချက်ကိုစဉ်းစားကြည့်။မဖြစ်ခင်ကတဏှာမှရှိနေတာမဟုတ်ဘူး။ဖြစ်လာတဲ့အခါလဲအဲ့ဒီရှိနေတဲ့တရားကရောက်လာတာမဟုတ်ဘူး။နောက်တခါချုပ်သွားလို့ရှိရင်လည်းတခြားထွက်သွားတာမဟုတ်ဘူး။ချုပ်ပြီးသွားလို့ရှိရင်လည်းတနည်းအားမှသွားစုနေတာမဟုတ်ဘူးအဲ့တော့မဖြစ်ခင်ကလည်းရှိနေတာမဟုတ်ဘူးနော်ဖြစ်ပြီးတော့လည်းတနည်းအားရောက်သွားတာမဟုတ်ဘူးတနည်းအားမှစုနေတာမဟုတ်ဘူးအဲ့ဒီသဘောကိုစဉ်းစားဆင်ခြင်နိုင်ရမယ်ပေါ့ရှုသွင်းလိုက်တဲ့လေလေးဟာတနည်းအားမှရှိနေတာမဟုတ်ဘူးလေလေးထိသွားတဲ့နေရာလေးကထိသွားမှန်သိတဲ့အခိုက်ကလေးကငကိုကရှိနေတာလည်းမဟုတ်ဘူးသိပြီးတဲ့နောက်မှာပျောက်သွားတာလည်းပဲတနည်းအားရောက်သွားတာမဟုတ်ဘူးနော်အကြောင်းကြောင့်လေထိလို့ထိတယ်လို့သိလိုက်တာလေးပဲအသည့်လေးဟာထိတဲ့အချိန်လေးမှာအကြောင်းကိုမိပြုပြီးတော့ဖြစ်လာတာဖြစ်တယ်လို့ဆိုလို့ရပေါ့နော်အဲ့ဒါလို့ဒီလေးချက်ကိုမှတ်ထားရုပ်တည်နံနေဟာမဖြစ်ခင်ကြွတင်ပြီးတော့တနည်းအားမှရှိနေတာမဟုတ်ဘူးအဲ့ဒီရှိနေတဲ့နေရာကနေရောက်လာတာမဟုတ်ဘူးရှိလည်းမရှိဘူးအဲ့ဒီကလည်းလာတာမဟုတ်ဘူးချုပ်သွားလို့ရှိရင်လည်းတနည်းအားကိုထွက်သွားတာမဟုတ်ဘူးအဲ့ရောက်တဲ့နေရာမှာစုဝေးနေတာလည်းမဟုတ်ဘူးလို့ဆိုလိုတယ်ပေါ့အဲ့ဒါအိဋ္ဌရဲ့သဘောကသေသေးချာချာစဉ်းစားဖို့လိုတယ်ပေါ့အဟုတ်တော်ဟာသံဘောတိရှိနေတာမဟုတ်ပဲနဲ့အကြောင်းကြောင့်ဖြစ်လာတာစီနဲ့ပဲပြန်စဉ်းစားကြည့်စီတန်လေးဟာစီထဲမှာလည်းမရှိဘူးထုတ်ထဲမှာလည်းမရှိဘူးတီးတဲ့လူမှာလည်းမရှိဘူးသို့သောစီမျက်နှာပြင်နဲ့တုံးနဲ့ထိလိုက်တဲ့အချိန်မှာစီတန်လေးပေါ်လာတယ်။ဒါရှိနေတဲ့ဟာရောက်လာတာမဟုတ်ဘူးမရှိတဲ့ဟာ။နော်ရှိနေတာမဟုတ်ဘူး။အ
အဲ့ဒီကနေလာတာမဟုတ်ဘူးဟုတ်ပြီစီတန်လေးထွက်လာပြီတဲ့တော့အဲ့ဒီစီအတန်လေးဟာအရှိပြအရှိဘက်ကိုသွားရလားတောင်ဘက်ကိုသွားရလားအနောက်ဘက်ကိုသွားရလားမြောက်ဘက်ကိုသွားရလားဘယ်မှမသွားဘူးနော်ဘယ်မှမသွားဘူးအဲတာမန်အပြင်တော့ခုခေတ်လူတွေကတော့တွေးကောင်းတွေးလိမ့်မယ်အတန်ဆိုတာ waves လိုင်းနဲ့သွားတယ်လို့ဒီလိုယူဆကြတယ်နော်အဲ့ဒါကတရားဖြစ်ပေါ်လာတဲ့အကျိုးဆက်ရဲ့အတန်ကတော့လိုင်းနဲ့သွားရင်သွားလိမ့်မယ်။ပရမတ္ထဖြစ်တဲ့အတန်ကတော့ပျောက်သွားပြီသူက။နော်အကျိုးဆက်အနေနဲ့စောင်းဝိတ်ဆိုတာတဖြည်းဖြည်းဝေးပြီးပျောက်သွားတယ်။အဲ့ဒီသိထားရင်တော့ပျောက်တယ်လို့ထင်ရင်မှထင်မှာ။သို့တော်ဒီအတန်လေးဟာဖြစ်တဲ့နေရာလေးမှာပဲပျောက်သွားပြီသားဖြစ်တယ်။ဟုတ်ပါကြရဲ့သူ့ရဲ့အကျိုးဆက်အနေနဲ့သာဖြစ်တာ။ရိုက်ခါမှုတုံခါမှုလို့ဆိုလိုတယ်ပေါ့။သူမဟုတ်တော့သူ့ရဲ့အကျိုးဆက်ပဲဖြစ်သွား။သူကပျောက်သွားရင်မရှိတော့။ဘုရားပေါ်လာတဲ့အတန်ပျောက်သွား။အဲဘုရားဖြစ်လာတဲ့အတန်လေးဟာစီထဲမှာလည်းရှိနေတာမဟုတ်ဘူး။စီတီးတဲ့ဒုတ်ထဲမှာလည်းရှိနေတာမဟုတ်ဘူး။မရှိတဲ့နေရာကရောက်လာတာလည်းမဟုတ်ဘူး။ပျောက်သွားတဲ့အခါမှာရှင်းတော့တောင်မြောက်သွားတာလည်းမဟုတ်ဘူး။သွားပြီးတနေရာမှာသွားရှိနေတာလည်းမဟုတ်ဘူးလို့သူတို့ဆိုလိုတယ်ပေါ့။သို့သောဥရုဇယုတ်အနေနဲ့ကတော့သူကဥရုဇယုတ်ဆိုတာကတော့ရှိတတ်ဥရုဇယုတ်ကဆင်ငယ်ဆင်ငယ်ဆင်ငယ်ဖြစ်သွားတဲ့ယုတ်တွေအနေနဲ့ရှိတယ်။နာန်ကြတော့အဲ့ဒါလို့ကိုမရှိတာ။နာန်ကြတော့ပိုးထင်ရှားတယ်။ဖြစ်လာပြီးရင်ဖြစ်တဲ့နေရာမှာပဲချုပ်သွားတာမဖြစ်တဲ့နေရာကရှိနေတဲ့နေရာလာတာမဟုတ်ဘူးခုနကအတန်နဲ့နားနဲ့ဆုံလိုက်တဲ့အချိန်လေးမှာကြာတိဆိုတဲ့စိတ်လေးဖြစ်လာတယ်အဲ့ဒီစိတ်လေးဟာနားထဲမှာရှိနေလားနှလုံးသားထဲမှာရှိနေလားဥနောက်ထဲမှာရှိနေလားဘယ်မှာမှမရှိဘူးသူကဘယ်မှာရှိနေတာမဟုတ်အတန်နဲ့နာနဲ့တိုက်လိုက်တဲ့အချိန်လေးမှာသူကပေါ်လာတာပဲပေါ်လာတာဘယ်ကနေလာတယ်လို့ဆိုတာမရှိဘူးအကြောင်းကြောင့်ဖြစ်တာဘယ်မှာလာတာမဟုတ်ဘူးဒါနဲ့တိုက်ရင်ဒီလိုဖြစ်လာတယ်ဖြစ်လာပြီးတဲ့နောက်သူကပြက်သွားတယ်ပြက်သွားပြီးတဲ့အခါဘယ်ပြန်သွားဘယ်ရောက်သွားလဲလိုက်ရှာမယ်ဘယ်မှာရောက်သွားချုပ်ငိမ့်သွားတာပဲဖြစ်တယ်အခိုက်တန့်လေးတွေအခိုက်တန့်လေးတွေနဲ့သာကိုတည်တည်ချမ်းချမ်းသဘောကျသည့်ထီအောင်စဉ်းရင်စဉ်းစားဖို့လိုအပ်တယ်ပေါ့နော်သဘောမကျသေးရင်ထပ်တွေးထပ်ချိကိုယ်ကိုစမ်းသပ်ကြည့်တကယ်ဒါတကယ်ပဲဖြစ်တဲ့နေရာမှာချုပ်သွားတာလားသို့မဟုတ်ဘယ်ရောက်သွားသေးတော့လိုက်ဖမ်းကြည့်ပေါ့ရှိသလားမရှိဘူးလားကိုယ်တဏ္ဍာမဖြစ်တဲ့စိတ်လေးတွေအဲ့ဒါလို့လေးလသုံးသပ်နေတာဒါတရားထုတ်နေတာပဲလေကြရင်အသိဉာဏ်ပို့ဖို့ရှင်းလာပို့ဖို့ရှင်းလာအောင်အာရုံစိုက်ဖို့လိုတယ်ပေါ့ဘာလို့လို့ဆိုတန်တရားတစ်ခုလုံးဒီအသိတွေကမှားလာတာဆိုရုပ်တရားတော့လွယ်ချင်မှလွယ်အောင်ပါเนาะရုပ်တရားသိဖို့ဆိုလွယ်ချင်မှလွယ်သာဝရရှိနေတဲ့ဆိုတော့အထင်ကြီးကကိုယ်လွတ်မှုထားလာလွတ်မှုထားသည့်အတွက်ကြောင့်ဒီမဖြစ်ခင်ကရှိမနေဘူးအဲ့ဒီရှိနေတဲ့နေရာလာတာမဟုတ်ဘူးဆိုတာကိုသဘောပေါက်ဖို့ပေါက်ချင်မှပေါက်ဖြစ်ပြီးတဲ့နောက်မှလည်းပဲဒီနေရာရောက်သွားတာမဟုတ်ဘူးဒီနေရာမှာပဲချုပ်သွားတယ်ဆိုတာဒါလည်းသဘောပေါက်ချင်မှပေါက်အဲ့တော့သဘောပေါက်လို့တည်ထအောင်ကိုယ့်ကိုအချိန်ချင်းထက်ထက်ဒီအချက်တွေကိုနှလုံးသွင်းဖို့လိုအပ်တယ်တဲ့နှလုံးသွင်းဖို့လိုအပ်တယ်ပို့ပြီးတော့ထင်ရှားတာလေးတွေကိုပဲနှလုံးသွင်းရတာနေမထင်ရှားတဲ့ဟာတွေကိုထင်ရှားအောင်ကြိုးစားအလုံးဟာတူတူပဲအလုံးဟာတူတူပဲမိကျဖူးနဲ့စဉ်းစားကြည့်မယ်ဆိုရင်ကဲမိကျဖူးထဲမှာမီးရှိသလားလို့စဉ်းစားကြည့်မီးမရှိဘူးမီးရှိရင်တက်တည်ပြရမယ်မီးရှိတယ်ဆိုရင်မီးရှိရင်ပူတယ်လောင်မယ်ဒါမီးရဲ့သင်္ကေတပဲ
tuh ya lo ga mi mi sih pun melawan me. Toto, hari kes mi je liya, itu orang teh doa rabe. Toto sili tau cendu kes mi je liu, lenyu le malinnya pihce lain mi ayau lah. Paya ayau lah le, paya ni cahala lah le, mubo ayau lah la, mahu di teh cah lah la la, mahu. Cao nyong bola de, cuci kulit aku dah lembut tu. Paya malah ramu, hari minyak, sele minyak biru ni yang lain de, paya tu aru lain sahaja. Sirih yau dorala, bodet dorala, ausen dorala, taumiau yau dorala, yau di nama ni yang dorala tu. Edu ye cuci pun de minggu garau tu ni alu ni alu no, alu kami rosima. Tapi hari minyak cuci dorala de. Tu bawa dia ni, alam, macam siapa usuin, macam siapa ubah mana, gugu, di, sendiri siang, senyap dona cibulur, jodoh ni ni ha, hari time, macam siapa jodoh si ni dah mahu, hari ni lara le mahu, cuma ada kama, tercari ni ha, yau dora le mahu, tercari ni ha, mahu asu ni le, mai bunyi lo le mahu. Pipi yang tegas ini mesu, dengan yang tua suni mabo. Ada solusi. Si mesu yang ada dah lihat bayar la aru, no? Kuku cila, kuku sanse cipo. Naya ini ni, kanaru ang piung ni dua jana ba, si ni jawa. Aku di dua dah lihat bayar la aru dua cipo. Dua cipi si cipi dua leka di dua dah lihat bayar dua aru. Bayar dua biro, mai bung ni bayar dua dana. Tahu tu ni ayah awak ni dah lah. Jadi ni doa apa ni? Di doa ni dia sumi ni mabe. Bema ayah dah, bema ayah dah. Tahu adi ni anu baru di nadi hari hari sah, bawa di hari ha. Pienari di ni dulu di, eh, payji le paham lah, ono ji le kam lah, no, macam dulu mac. Agar itu dua si ni mesin, orang dia le dia pergi kalah mabo, payji le faham mabo. Tersekap berapa ji lu, pay bautan masuk lu, tapi aji baca ame ni tapi yau si yau dah mabo. Pianya dalam aji deh. Lo erat lu le dia kumap si dah mabo dah. Erat dua awak dia ni ni tadi ku tu di caca sini dona cina, erat. Rusulnya era. Aku doa tambah di, aku doa beri wedi. Eri segala itu, lo yang mati biro. Era ini cengi sasiji. Aku doa, beri ama si ni ramu be, tambah di jauhnya pelajaran, tambah di jauhnya pelajaran. Kau doa, pula biar nama le, beri wedi, lama biar gue doa le. Era, anu berat tu nama, barat sekali be. Aku doa, tambon di, kau doa, beri wendi. Masih ni aga, pula ra, pula biar nama, biar gue doa le. Dah, anisat wadi alu, terus solo lebo. Erop semu biamu gu, cire kama dua. Surong namiwa ni cina ni. Surong namiwa cina ni. Acaun dia si pola muka ni biro, cilu le yare. Akai dan, apa si pola muka cilu le yare. Era, pisya do, uria biya tadana, kena do, uria biya tadana. Bisa doa sura, saya jauh uji lagi deh. Suatu ludiya seisure suatu, seisure satu perlu jauh seisura nongso. Tiap kali tu ulang biar. Mereka tenye gu, betul dia di lu biar ni deh. Tu mah biar di tanah jangan tu seisure. Mereka tenye gu, tu kah biar deh lu lecah lah yo. Tua tak sih lah.
တော့အကြောင်းတရားဖြစ်လာတာကိုမြင်ပြီးတော့သူ့ရဲ့ဒေါသဖြစ်လာတာတွေ့ရပြစ်ရတော့အဲ့ဒေါသလေးကဖြစ်ပြီးတော့ဖြစ်ဆက်ဒေါသလေးကလည်းတော့သူပြောက်သွားတာပြီးတော့နောက်ဆက်ဖြစ်တာတစ်ခုနဲ့တစ်ခုအချိန်ပေါင်းများစွာဆက်ပြီးတော့ဖြစ်တာအဲ့ဒါအကြောင်းဖြစ်လာလို့သဘာဝတရားဖြစ်လာမှုကိုမြင်တာတစ်ခုခဏတော့ဆိုဖြစ်နေတဲ့အခိုက်ကလေးကိုကြည့်တာဒေါသဖြစ်လာတဲ့အခိုက်ကလေးဒေါသဖြစ်ခြင်းအကြောင်းကိုကြည့်တယ်ဒေါသဖြစ်တဲ့အခိုက်ကလေးကိုကြည့်တယ်အဲ့ဒီနှစ်ခုအပြင်ဖြစ်မှုပြမှုကိုတွေ့နိုင်ပါတယ်ကုသနာမှာဖြစ်ပြနေတဲ့ယုံနာတရားတွေကိုတွေ့နိုင်ပါတယ်အဲ့လိုဆိုတာเนาะအဲ့တော့အကြောင်းတရားဖြစ်လို့အကြောင်းတရားကရှုတော့ကနေပြီးတော့ဖြစ်မှုပြက်မှုကိုမြင်တယ်လို့ဆိုလို့ရှိရင်ဒါဟာသမုဒိယသစ္စာကိုသမုဒိယသစ္စာဆိုတာထင်ရှားတယ်ပေါ့အကြောင်းရှိလို့ဖြစ်တယ်ဒီဒေါသလေးဟာအကြောင်းရှိတယ်ဘာကြောင့်လဲကိုယ်တယောက်ကအတင်ပြောတယ်ဆဲတယ်ဆိုတာသူမြန်စီကတစင်ကြားလိုက်တယ်တော့ကြားလိုက်ုံနဲ့ဖြစ်သလားလို့ဆိုကြားလိုက်ပြီးတော့မကျင်နဲ့တဲ့အတွေးတွေပေါ်လာတယ်။ငါကိုအဲ့လိုပြောရမလား။အာယောနိသောမနတိကရ။အဲယောနိသောမနတိကရရှိပြန်ရင်လည်းမဖြစ်ပြန်။သူကသူပြောချင်းပြောစေငါမဟုတ်ပြီးတာပဲဆိုလဲဒေါသကမဖြစ်ပြန်။နော်။ဒေါသကမဖြစ်ပြန်။ဒီလိုပြောရမလားလို့ဆိုရင်လည်းဒေါသဖြစ်လာ။အကြောင်းတရားရှုတော်ကလည်းကြည့်တာ။အဲ့လိုဒီဒေါသဆိုတဲ့ဒေါသဖြစ်မှုပြက်မှုလေးဟာမသိမတဲ့နှလုံးသွင်းခြင်းအနိဋ္ဌာယောဆိုတာကိုမကြားချင်တာကြားရခြင်းဆိုတဲ့ဟာရယ်မသိမတဲ့နှလုံးသွင်းခြင်းရယ်ဒီအကြောင်းတစ်ခုကြောင့်ကိုယ့်ရင်ထဲမှာမကြည်မနှံ့မှုဒေါသဆိုဖြစ်လာတာဖြစ်တယ်အဲ့ဒီဒေါသသမုဒိယသစ္စာပဲဒီနေရာမှာအကြောင်းကိုပြောတာနော်အဲ့ဒီနေရာမှာရှုပ်ထွေးမသွားနိုင်အောင်သမုဒိယသစ္စာဆိုတာတဏှာလို့မှတ်ထားကြမှာ ਉਹ အဲ့တော့ဒေါသကဘယ်လိုလုပ်ပြီးသမုဒိယသစ္စာဖြစ်မှာတော့အကြောင်းမှန်တယ်မရအောင်သမုဒိယသစ္စာလို့ပြောသစ္စာလေးပါးမှာဒီတဏှာကိုအဓိကထားပြီးတော့ပြောတာအဓိကပြဏအနေနဲ့သာပြောတာသူတစ်ခုတည်းလို့ပြောတာမဟုတ်ဘူးအရေးကြီးတဲ့အကြောင်းတစ်ခုကိုဂိုင်းပြောတာပြဏနီးဥပါလက္ခဏနီးလို့ပြောတယ်ဥပမာမယ်ဆိုတော့တမတာကြီးကြွလာပါပြီဆိုပြောတဲ့လူကတမတာကြီးကြွလာပါပြီဆိုတမတာကြီးကြွလာရင်နောက်ကတမတာကတော်ကလည်းပါလာတယ်လေကိုရန်တော်တွေကလည်းပါလာသေးတယ်လေတမတာကြီးကြွလာရင်တယောက်တည်းလို့သွားတက်လို့ပြရမယ်သဗ္ဗရဏာနိလို့ခေါ်တယ်ပြောတဲ့လူကတယောက်ပဲပြောမှာပဲသမဏကြီးနဲ့သမဏကရောကြီးရောကိုရံနေရောနောက်ခဏနေအကုန်လုံးလာကြပါပြီလို့ဘုရားပြောသမဏကြီးကြွလာပါပြီပြောမှာပဲအဲ့ဒီမှာလည်းပဲတဏှာသည်သမုဒိယသစ္စာလို့ပြောတာအဲ့ဒီသဘောပဲသမဏကြီးကြွလာပါပြီပြောတာမျိုးပြောတာသူတစ်ခုတည်းမဟုတ်ဘူးသမုဒိယသစ္စာဆိုအကြောင်းတရားဒုက္ခပေးတဲ့အကြောင်းနေမှန်သမျှသမုဒိယသစ္စာကြီးပဲဒုက္ခကိုဖြစ်စေတတ်တဲ့ဘဝကိုဖြစ်စေတတ်တဲ့အကြောင်းတရားတွေမှန်သမျှဒုက္ခသစ္စာပဲသမုဒိယသစ္စာပဲလေဝိရသစ္စာဒါကြောင့်သမုဒိယသစ္စာကိုတခါတလေပရိစ္ဆသဘောပတ်နဲ့ရှင်းတာရှိတယ်ပေါ့သို့သောသစ္စာလေးပါးကိုခွဲတဲ့အခါကျတော့တဏှာမပါတဲ့အဲလောကီခန္ဓာ၅ပါးသည်သမုဒိယသစ္စာဒုက္ခသစ္စာတဏှာသည်သမုဒိယသစ္စာနိဗ္ဗာန်သည်និရောဓသစ္စာမဂ္ဂင်၈ပါးသည်မဂ္ဂသစ္စာလို့ဒါကခွဲယူခွဲစဉ်ကိုပြောပြတာเนาะအထိကကိုပြောတာပြောနေကြတခုပြောတာခုနလိုပဲနားလည်ရမယ့်ဟာတွေဟာအကြောင်းတရားတွေဒါကြောင့်မို့အကြောင်းတရားဖြစ်လာတာကိုမြင်လို့ရှိရင်သမုဒိယသစ္စာကိုမြင်ရမြင်လားအဲ့ဒီဖြစ်ခိုက်ကလေးကိုကြည့်မယ်ဆိုလို့ရှိရင်ကတော့တဲ့
ဒုက္ခသစ္စာကိုမြင်တာဖြစ်တယ်။ဘာလို့လို့ဆိုရင်ဖြစ်လာတာကဒုက္ခပဲဖြစ်တာပဲလေ။ဥပမာပဲဒေါသလေးဖြစ်လာတယ်။အဲ့ဒေါသလေးဟာဖြစ်ခြင်းရဲ့အကြောင်းတရားကသမုဒိယဖြစ်လာတဲ့ဒေါသလေးကဒုက္ခပဲလေ။လို့ဆိုလို့ရပေါ့ဒုက္ခသစ္စာ။အဲ့ဒါကြောင့်မို့အကြောင်းရှုတော့ကနေမြင်တာရှိတယ်။အကျိုးရှုတော့အဲ့ခဏရှုတော့ကနေမြင်တာရှိတယ်။တကအကြောင်းရှုတော့ကနေချုပ်ငိမ့်သွားတာကိုမြင်လိုက်လို့ရှိရင်និရောဓသစ္စာကိုမြင်တာဖြစ်တယ်။និရောဓဆိုတာရှုံးတဲ့တရားသင်္ခါရအလုံးရဲ့ချုပ်ခြင်းပဲ။ကိုရောဓလေးချုပ်ငိမ့်သွားတာမြင်လိုက်ရင်လည်းនិရောဓသစ္စာကိုမြင်တယ်လို့သူပြောရမှာ။အဲ့ဒီမှာဖြစ်လာတာတို့ပြတ်တာတို့မြင်တာကဘက်ကသစ္စာကိုမြင်တယ်လို့သူတို့ဆိုလို့တယ်ပေါ့။မြင်တဲ့ညာဟာဘက်ကသစ္စာလို့ဆိုလို့တယ်ပေါ့။အဲ့တော့ဒီဥရိယပြညာနဲ့ယုံတဲ့တရားလေးကိုမြင်တာဟာလည်းပဲတကယ်အားဖြင့်သစ္စာလေးပါပေါ်ထွက်နေတာပဲဖြစ်တယ်ပေါ့အဲ့တော့သစ္စာလေးပါဆိုတာလဲဝိပဿနာတရားအထုတ်ဖို့ခေါ်ထားတာပဲလေမြတ်စွာဘုရားဝိပဿနာအထုတ်တဲ့အခါမှာမေဃသစ္စာဆိုတဲ့အသိဉာဏ်နဲ့ဒုက္ခသစ္စာကိုရှုရမယ်ဒုက္ခသစ္စာကိုရှုလိုက်တဲ့အခါနိရောဓဆိုတဲ့နိဗ္ဗာန်ကိုအာရုံပြုပြီးတော့သမုဒိယကိုပယ်တာပဲဒါအကျဉ်းဆုံးဝိပဿနာအဲ့ဒါဒါဝိပဿနာရှုရင်ဘာကိုရှုရမှာတော့မေးဒုက္ခသစ္စာကိုရှုရမှာလို့ပဲပြောဒုက္ခသစ္စာအကျိုးအနေနဲ့ဒုက္ခသစ္စာဒုက္ခသစ္စာကိုရှုရအဲ့တော့ဒုက္ခသစ္စာရှုတော့ဘာအရာဘယ်တော့ဆိုဒုက္ခသစ္စာပေါ်မှာတွေ့တာနေတဲ့တဏှာကိုဖယ်နိုင်တယ်ဒုက္ခကိုဒုက္ခထင်နေတဲ့တဏှာဖယ်နိုင်တယ်တဏှာကင်းသွားတဲ့အခါအကြောင်းချုပ်လို့အကျိုးချုပ်သွားတဲ့ဒုက္ခချုပ်ငြိမ်းသွားတဲ့និရောဓဆိုတဲ့နိဗ္ဗာန်ကိုသိတယ်ဟောသစ္စာလေးပါးမှာအလုံးလုံးတဲ့သစ္စာကဘယ်ကသစ္စာပဲဘယ်ကသစ္စာကဒုက္ခသစ္စာကိုသူကဒုက္ခသစ္စာပေါ်မှာမေဃသစ္စာအလုံးလုံးတာမေဃသစ္စာကအလုံးလုံးတာဒုက္ခသစ္စာကအလုံးလုံးရဌာနရရှိလာတဲ့ယက်လကတဏှာကိုသမုဒိယသစ္စာကိုဖယ်ခြင်းနဲ့និရောဓကိုဆိုင်ထိခြင်းပဲဒါယက်လအလုံးတစ်ခုလုံးတဲ့အခါမှာနော်အာယုဆိုင်ရတစ်ခုရလကတခုသူတို့ဆိုလို့ရပေါ့နော်သူကလည်းသူရတာနောက်ပြီးတော့ဥရိယပြညာနဲ့အကြောင်းတရားရဲ့ဖြစ်မှုပြမှုကိုအကြောင်းတရားရဲ့ဖြစ်မှုမြင်မယ်ဆိုလို့ရှိရင်မြင်ခြင်းအဖြစ်အနတ္တဆိုတဲ့သဘောဟာပို့ထင်ရှားလာတယ်လက်တဲ့သဘောဆိုကိုလုထာမဟုတ်ဘူးအကြောင်းရှိလို့ဖြစ်တာဥပမာဆိုရစို့ခုနကိုယ့်ရဲ့ကိုယ့်အတင်းကိုပြောတယ်လို့တယောက်ကလာပြောတယ်မင်းကို꽌ရမှာဘလို့ပြောနေတယ်ဆိုတဲ့အတန်ကိုကြားလိုက်တယ်စိတ်ထဲကလည်းငါဒီလိုပြောရမလားမကျေနပ်တဲ့စိတ်ကလည်းပေါ်လာအဲ့ဒီကြားလာရတဲ့သူများပြောလာတဲ့ကိုမကြားကျင်တဲ့ဟာရဲ့ကိုယ့်ရဲ့စိတ်ထဲကနေမကျေနပ်မှုရဲ့နှစ်ခုပေါင်းလိုက်တဲ့အခါကျတော့ဒေါသဆိုတာထွက်လာတယ်။အဲ့တော့ဒီဒေါသလေးဟာငါလုပ်တာမဟုတ်ဘူးလေ။ငါလုပ်တာမဟုတ်။ကိုယ်ကိုယ်တိုင်လုပ်တယ်လို့ငါထင်ကောင်းထင်နေတယ်။ငါလုပ်တာမဟုတ်ဘူး။ကိုမကြားကျင်တာကိုကြားတာရဲ့ကိုစိတ်ထဲကနေပြီးတော့မမမကနှလုံးသွင်းတာရဲ့မကြိတ်တမ်းမှုရဲ့ဒါကိုပေါက်ပြီးတော့ဖြစ်လာတာဆိုငါလှုပ်လို့ဖြစ်တာမဟုတ်ဘူးဖြစ်သွားအဲ့တော့သဘာဝတရားတွေဟာကိုလှုပ်လို့ဖြစ်တာဆိုတာတခုမှမဟုတ်တော့အားလုံးကကိုလှုပ်လို့ဖြစ်တာမဟုတ်ဘူးဆိုတာကိုသဘောပေါက်လာနိုင်တယ်ကိုလှုပ်လို့ဖြစ်တယ်ဆိုတာလက်မခံနိုင်တော့မဟုတ်ဘူးသူဆံရအကြောင်းကလှုပ်တာကိုလှုပ်တာမဟုတ်ဘူးဆံရအကြောင်းကြောင့်ဖြစ်တာ
ငါတော့မကြောင်းရင်ဒေါသမဖြစ်ဘူးခုကြားမှဖြစ်တယ်အဲ့ဒါကြားခြင်းဟာအကြောင်းတရားပဲစိတ်ထဲမှာမကြည်ဝင်တဲ့တွေးတယ်အဲ့ဒီတွေးခြင်းဟာအကြောင်းတရားပဲအဲ့ဒါငါလောက်တာလားဆိုတော့မဟုတ်ဘူးဒီအကြောင်းတရားတွေကလောက်သွားတာလို့ဒီလိုစဉ်းစားဖို့လိုတယ်ဒါကြောင့်အကြောင်းတရားတွေကြောင့်လောက်တာမဟုတ်ငါလောက်တာမဟုတ်ဘူးလို့ဆိုရင်အနတ္တလက္ခဏာထင်ရှားလာတယ်ကုလုံးနိုင်နေ ကာရကဝိရကအတ္တဆိုတာကာရကဝိရကကိုလုံးတယ်ဒါကြောင့်မို့ဒါနဲ့ပတ်သက်ပြီးပြောထားရှိတယ်လေကမ္မတ္တကာရကောနတ္ထိဝိပါကတ္တဆဝိရကောကုသကအဟုသကလုံးတယ်လူဆိုတာမရှိဘူးအကျိုးတရားကိုခံစားတယ်ဆိုတဲ့လူလည်းမရှိဘူးเนาะအကြောင်းပေါ်တာကိုပဲကံတရားကိုပြုလို့တယ်လို့ပြောတာ အကျိုးတရားပေါ်တာကိုပဲခံစားရတယ်လို့ပြောတာတဲ့ဒါအလွန်ရှင်းတယ်ကမ္မတ္တကာရကောနတ္ထိကံတရားကိုပြုလို့သူဆိုတာလည်းမရှိဝိပါကတ္တသဝေရကောအကျိုးကိုခံစားသူဆိုတာလည်းမရှိသုဒ္ဓတမ္မပောတန္တိတဘာဝတရားတသက်တည်းဓမ္မဓမ္မေစနင်းတည်းတရားကနေတရားကိုပဲဖြစ်စေတာဟောဟိတုံပရိစ္ဆသံဘူတာအကြောင်းတရားတွေကြောင့်အကြောင်းတရားတွေကိုဆွဲပြီးတော့ဖြစ်တာ ธรรมธรรมิตินสนิติตมวะเตยะตะคุกะตมวะเตยะโหทุโลถาดาဖြစ်တယ်ကိုလုံးတာတစ်ခုမှမဟုတ်ဘူးအေဝေတံတမ္မထသနံဒါသာလဲတကယ်အမှန်အမြင်ဖြစ်ပါတယ်လို့ဆိုထားတာရှိတယ်ပေါ့เนาะအဲ့ဒါကြောင့်မို့လို့အကြောင်းတရားရဲ့ဖြစ်မှုကိုမြင်လို့ရှင်နတ္တလက္ခဏာသဘောတရားဟာထင်ရှားတယ်ဘာလို့လို့ဆိုရင်ဖြစ်လာသည်များအရာအလုံးသည်အကြောင်းနဲ့ပတ်သက်နေတယ် အကြောင်းရှိမှဖြစ်တဲ့အကြောင်းမရှိမဖြစ်ဘူးဆိုတော့သဘောပေါက်လာတယ်ပေါ့နော်အဲ့လိုမြင်လာတဲ့အခါမှာဒီခဏလေးအားဖြင့်ဖြစ်ပေါ်လာတာကိုမြင်မဲ့ဆိုရင်အနိစ္စလက္ခဏာထင်ရှားလာတယ်ဒုက္ခလက္ခဏာလည်းထင်ရှားလာတယ်အဲ့ဒါလို့သဘာဝတရားတွေကိုသိရင်ရှုရင်ရှုရင်နဲ့ဥရိယဗျညာဟာ ဒုတိယတဏ္ဍမှာရှင်းတမ်းပြီးတော့ဖြစ်ပေါ်လာတယ်ရှင်းတမ်းလာတဲ့အခါမှာသူဘယ်လိုထိအောင်သိလာတော့ဆိုအနုပ္ပန္နပုပ္ပါဥပ္ပစ္ဆန္တိနော်အနုပ္ပန္နပုပ္ပါဥပ္ပစ္ဆန္တိဥပ္ပန္နံနိရောဓစန္တိမဖြစ်ဘူးတဲ့ဟာတွေဖြစ်လာတယ်မဖြစ်ဘူးဆိုတာဖြစ်နေတာတွေထပ်ဖြစ်တာမဟုတ်ဘူးဥပမာမဲ့ဒေါသဆိုတာအကျဉ်းချင်းဖြစ်ပြီမဲ့လို့ သူ့เจ้าနဲ့သူ့ဒေါသသူ့ဟာနဲ့သူပြီးသွားပြီ။နော်။ဟုတ်ချုပ်သွားတဲ့ဒေါသပြန်ဖြစ်တာမဟုတ်ဘူး။တဘာဝတရားတွေဟာချုပ်သွားရင်ဘယ်တော့မှပြန်မလာဘူး။အပြီးချုပ်တာ။အဖြစ်ခင်ကလည်းရှိနေဘူးဖြစ်ပြီးရင်လည်းတနည်းအားရောက်နေဘူး။အเจ้าကြောင့်သာဖြစ်တာ။အဲ့ဒီသဘောတရားကိုကိုယ့်ရင်ထဲမှာရှင်းသိထင်အောင်စဉ်းစားဖို့လိုတယ်။အနုပ္ပန္နပုပ္ပမဖြစ်ဘူးတာတွေဥပ္ပဇ္ဇန္တိဖြ
နာနိရောဇန္တိဖြစ်လာတာတွေကပြတ်သွားကြတယ်။နေသနဝဝဟုတ်တော့သင်္ခါရဥပတ္တဟံတိ။သင်္ခါရတရားတွေဆိုအလုံးအတိတ်တည်းကြီးပဲ။အဟောင်းဘယ်တော့မှထပ်မဖြစ်ဘူး။စိတ်ချအတိတ်တည်းကြီးပဲကော။နော်။အလုံးဟာအတိတ်အတိတ်တည်းကြီးပဲကော။တစ်ချင်တဲ့လူတွေအကုန်တစ်ပဲအဲ့ဒါဒါပေမဲ့အကောင်းကြီးတော့မဟုတ်ဘူးအစ်စ်တိသုံးနေရပါမယ်လို့အကောင်းတော့မဟုတ်ဘူးအဲ့ဒီအစ်စ်ကအောင်းယူရင်းယူရင်းပြီးတော့ပြောင်းလဲသွားတာတော့သင်္ခါရတရားမှန်တယ်ဗျာအစ်စ်တိကြီးပဲလားဒါကြောင့်မလို့ဘဝမှာသေးတဲ့တစ်ခါလဲသေးတာမဟုတ်ဘူးခဏိကမရဏနဲ့ပြောမဆိုအကျဉ်းချင်းသေးနေတာလူတွေရဲ့ခန္ဓာကိုယ်မှာရှိတဲ့ရုပ်တည်နဲ့ဟာအကျဉ်းချင်းပျက်စီးနေတာပြစီသွားတာတွေကဘယ်တော့ပြန်လာတော့ဘယ်တော့မှပြန်မလာဘူးတခါတည်းသွားတာတခါတည်းသွားတာပြန်ယူလို့မရအောင်သွားတာကိုယ့်အကိုအေးလို့ဩကြည့်ပါလားအဲ့ဒီအတန်လေးကိုဖမ်းထားလိုက်ဖမ်းလက်နဲ့ဖမ်းလို့မရဘူးသွားပြီနောက်ထပ်တစ်ခါထပ်ဩနောက်တန်မဲ့ထွက်မယ်အဲ့တော့ဆိုလိုတာကအားလုံးကအဲ့ဒီတိုင်းပဲအစ်စ်အစ်စ်အစ်စ်တည်းကြီးပဲအကုန်လုံးလာအစ်စ်လာရဟာအစ်စ်အကြောင်းနဲ့အစ်စ်
ตัวดูลาลาตู้เจ้าเนี่ยดูลาจ้าละอสงไลอสงไลลาลานอกผิดดาเนี่ยนอกๆลาดาเจ้าโหนิสสะนวาวาหุโตอะติงคาระอุปัฏฐานดีติงคาระเตียรี่ห่าอเมระอะติติเจอยู่ลาณีดาบาเด้เปสิเมเตียดีดาเล่นผิดลาดาบาเด้ทาวระดีเมเตียสอมผิดบ่าวเนาะผิดลาเตียมาตะเมียเล่เป็ดตัวดาบาเว้เด้เอริลู ဖြစ်မှုပြမှုတွေကိုရှုမှတ်နိုင်တဲ့ဉာဏ်ကိုရပြီဆိုရင်တရုဏဝိပဿနာလို့ခေါ်တယ်ဝိပဿနာဉာဏ်အနုစာလေးတော့ရသွားပြီအဲ့ဒါတော့သိလာလို့ရှင်အော်ဒါဝိပဿနာဉာဏ်မရင်သေးဘူးအဲ့တော့တရားထုတ်တဲ့ဆိုလွယ်လွယ်လေးတော့မဟုတ်ဘူးပေါ့လွယ်လွယ်လေးတော့မရနိုင်ဘူးဘာလို့မရနိုင်တာတော့ဆိုအဝတ်တစ်ခုဖြူစင်အောင်ဖုတ်တာတော့လွယ်လွယ်လေးနဲ့မှဖုတ်လို့မရတာနော် လွယ်လွယ်လေးနဲ့မဟုတ်ဘူးဘယ်ရမှလွယ်လွယ်နဲ့ဖြစ်မှာမဟုတ်ဘူးအချိန်ဝန်းကျင်များစွာညဉ့်နွမ်းနေတဲ့အရာဖြစ်လို့အဲ့ဒီလိုသိတဲ့အသိဉာဏ်တောင်မှပဲတရုဏဝိပဿနာဉာဏ်လို့ခေါ်တယ်ရှေ့ပိုင်းမှာဖြစ်မှုပြမှုလေးတွေကိုစသိလာတဲ့ဝိပဿနာဉာဏ်အနုစာလေးစပြီးတော့ဖြစ်ပါတယ်အဲ့ဒီအနုစာလေးဖြစ်နေတာကိုပဲသူ့အာရတဝိပဿကာ ဝိပဿနာလာညောင်းမော့တက်ပြီးဝိပဿနာတရားအထုတ်နေတဲ့ယောဂီလို့ခေါ်နိုင်ပါပြီလို့ဆိုလို့တယ်အဲ့ဒီညာရမှဝိပဿနာယောဂီလို့ခေါ်တယ်နော်ဒီအဆင့်ရောက်မှဝိပဿနာတရားအထုတ်နေသူလို့ပြောလို့ရမယ်ဝိပဿနာညာရနေတဲ့ပုဂ္ဂိုလ်လို့ပြောလို့ရမယ်အရဒဝိပဿကောပြည့်စုံစေရသောဝိပဿနာညာရှိသူအထုတ်နေတဲ့သောဝိပဿနာညာရှိသူကျိုးစားအထုတ်ရဲ့ဝိပဿနာရှုနေသူလို့ ဒီလိုခေါ်နိုင်ပါတယ်အဲ့ဒါဟာသမာဓိဉာဏ်နဲ့ဥရိယဗျာဉာဏ်စတင်ဖြစ်ပုံကိုမှတ်သားနိုင်ကြမှာဖြစ်တယ်တရားချက်ကိုသူတို့စဉ်ပြိဿဘောင်လို့နိဗ္ဗာန်သွားဖို့ရအတွက်ရှုံးတဲ့တရားတွေကိုခုလိုအဆင့်ဆင့်သိရှိနားလည်အောင်လုပ်ပြီးနိဗ္ဗာန်ကိုသွားရမှာဖြစ်တယ်ဒီလမ်းကြောင်းကမသွားပဲနဲ့ တိလန်းစေနိုင်သောမှာနိဗ္ဗာန်ဆိုတာရောက်မယ်လို့ကိုစီကိုစီမှတ်သားပြီးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းရှေးသက်ချာအရှင်ဖေယအရှင်ဖေယ ဓမ္မအတိညာဓမ္မအတိညာရရှိမှသာလင်ရရှိမှသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရရှိစေရန်ရရှိစေရန်ရှိသန်းကြလျက်ရှိသန်းကြလျက်ဓမ္မသဖြင့်ဓမ္မသဖြင့်ရှင်ကျင်ပါရှင်ကျင်ပါပြုလုပ်ကြ၍ ဓမ္မဒါနာဓမ္မဒါနာဓမ္မဒါနာဘုရားလူတော်ကိုဘုရားလူတော်ကိုပေးလူကြပါကုန်၏ပေးလူကြပါကုန်၏ဘုရားတော်မြတ်ကိုဘုရားတော်မြတ်ကိုသုတိလေးမြတ်စွာသုတိလေးမြတ်စွာမမတ်သာသာမမတ်သာသာအာယုထားလျေအာယုထားလျေနာကြကြပါကုန်၏နာကြကြပါကုန်၏ဘုရားတော်မြတ်ကိုဘုရားတော်မြတ်ကိုတတဘဝတ္ထုတတဘဝတ္ထု ဘုရားသာမန်ကြီးယနေ့ယခုယနေ့ယခုအာထုပြုလို့ကြာရသောအာထုပြုလို့ကြာရသောဤကောင်းမှုဤကောင်းမှုဤကုသိုလ်စုစုသည်ဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေသတည်ဖြစ်ပါစေသတည်ဤကောင်းမှုဤကောင်းမှုဤဖို့ပါကကိုဖို့ပါကကိုအမိယဖ အမိယဖာအဖို့အဖွာဖို့အဖွာဆရာသမားမဆိုင်ကွာသူကွာသာကုဏ္ဏမြမာကုဏ္ဏမြမာတတဝအမြတို့အားတတဝအမြတို့အားအမြအမြအမြဝေငှပါကုန်၏ဝေငှပါကုန်၏ကုသိုလ်အမြကုသိုလ်အမြကုစီရကြကုန်သည်ဖြစ်၍ကုစီရကြကုန်သည်ဖြစ်၍ကုစိတ်နှဖျားကုစိတ်နှဖျား ချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းအားလုံး
Namja, namja, namja.